ကျွန်တော်ဗျာကိုတဲတဲ့ကလန်ခေါ်လာတဲ့ကျွန်တော်လည်းကလန်မရှိပါဘူးလို့ကျွန်တော်ကလန်တော့ခေါ်ချင်ပါတယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်လည်းကလန်မရှိပါဘူးတယောက်တည်းနေလာပါတယ်ကလန်မရှိပဲဒီလိုနေတဲ့နွားလေးကိုပြောမယ်ဆိုရင်